တရားပဲနာကြတရားပဲနှလုံးသွင်းကြခဏ1382ခုနှစ်တသောမုလပြည့်ကျော်7နှစ်နေ့ည9နာရီ15မိနစ်အချိန်တောင်တွင်းကြီးမြို့မဟုပတနာအဖွဲခွဲ38တရား2ကြိမ်မြောက်ခုနှစ်ရဲ့အလုပ်စက္ကန့်ဝယ်4ရက်မြောက်ညအချိန်တရားပွဲဆိုတော့ဖျားရှင်ကုရမြတ်ထားတော်မူခဲ့တဲ့ဓမ္မခန္ဓာများကိုဆရာထားပြီးတော့ဘုန်းကြီးတို့နဲ့တကွအခုတရားနာကြတဲ့တရားဒဂမတို့အပအဝင်ယွတ်သိမ့်ယွတ်ထိုက်တဲ့တတ္တဝါမှန်သမျှကိုအပင်စင်းရဲတန်တရားစင်းရဲကကျွအောင်လွတ်အောင်ကဲတင်သွားတော်မူတဲ့ရဟန္တာတစုဖြစ်တော်မူသောကျေးဇူးတော်ရှင်အကမဟာပဉ္စိတမောကုတ်ဆရာတော်ဖျားကြီးဖျားရှင်ကိုယ်စလေလုပ်ပြီးတော့ခန္ဓာဉာဏ်ရောက်သစ္စာဆိုင်အောင်ဆုံးမဟောကြားသွားတဲ့တရားများကိုဥထိပ်ထားလို့ဒီဥပနိတ္တိယအတိုင်းပဲအခုတရားနာကြတဲ့တရားဒဂမများကိုတရားနဲ့ပဲကျေးဇူးပြုကြပါစုဆိုတော့ဒိဋ္ဌိပြုပရိစ္ဆေသမုပ္ပါဒ်တရားလို့ပဲမှတ်ကြနော်အဲပရိစ္ဆေသမုပ္ပါဒ်တရားဆိုရင်ပဲဟောဒုက္ခန္တာကြီးရဲ့အကြောင်းဒုက္ခန္တာဖြစ်စဉ်ကိုမြင်ရကြရသိရတော့မေးလို့ဝိမျက်ပြနော်အဲပရိစ္ဆေသမုပ္ပါဒ်ခန္ဓာအကြောင်းကိုဘယ်နဲ့ကြောင့်မြင်တာကြားတာသိတာနဲ့ဝန်တာရမလဲလို့မေးရင်ပရိစ္ဆေသမုပ္ပါဒ်ကိုသိတဲ့ပုဂ္ဂိုလ်ကအကြောင်းကြောင့်ဖြစ်တာအကျိုးဟာအကြောင်းကြောင့်လို့သိမနော်ဒါဖြင့်အကြောင်းကြောင့်ဖြစ်တာအကျိုးဟာအကြောင်းကြောင့်လို့သိသွားတော့ဘာသေးတော့အမှန်ကဒါရစီရင်ထပ်ပြောနေတာနော်ဟောပရိစ္ဆေသမုပ္ပါဒ်ကိုသိခဲ့ရင်နားလေခဲ့ရင်အကြောင်းကြောင့်ဖြစ်တာအကျိုးဟာအကြောင်းကြောင့်လို့သိမှာပေါ့ဒီလိုသိသွားရင်ဟောဥစ္စာအမှန်ကအခုဒီတရားပွဲမှာဒီစကံပွဲမှာလာကြတာတရားနာဖို့တရားအထုဖို့လာတယ်ဆိုတာကတော့လောကသဘောမှာဒါညှင်းစရာမလိုပါဘူးတကယ်အနှစ်သာရကိုလက်ရှာလိုက်တဲ့ဒိဋ္ဌိပြုသစ္စာတိကိုလာကြတာသာဒိဋ္ဌိမပြုသစ္စာမသိတော့ဘာဖြစ်မှာတုံးလို့ပြီးရင်ဒိဋ္ဌိမပြုတဲ့ပုဂ္ဂိုလ်ဟာမသိခင်နဲ့စိတ်ဆင်းရဲမယ်သိတော့လည်းအပြေကျမယ်ဒိဋ္ဌိမပြုရင်တော့သစ္စာမသိလည်းဘယ်လိုဘာလို့လို့နိဗ္ဗာန်မရဘူးတော့ဒိဋ္ဌိပြုသစ္စာသိသွားမှအပြေလည်းလွတ်မယ်နိဗ္ဗာန်လည်းရမယ်ဒါအပေလေးလူးချင်ပါတယ်နိဗ္ဗာန်နေရချင်ပါတယ်ဆိုရင်ဒိဋ္ဌိပြုရမယ်သစ္စာသိအောင်လို့ရမယ်ဒါပေမဲ့ဒိဋ္ဌိပြုလို့သစ္စာသိအောင်လူးချင်မြန်တယ်လို့ပရိစ္ဆေသမုပ္ပါဒ်တရားပဲနားရမှာဒီပြင်တရားကဒိဋ္ဌိပြုတုသစ္စာသိပါတယ်ဆိုတာအတော်ခဲရင်နေရှင်းရပြီနော်အဲပရိစ္ဆေသမုပ္ပါဒ်တရားမှာပဲဒိဋ္ဌိလည်းပြုနိုင်တယ်သစ္စာလည်းသိနိုင်တယ်ဒါကြောင့်ယေရှုရှင်ဆရာတော်ဘုရားကြီးပြောတော်တာရှိပါတယ်။သူဒါနကြောင့်လည်းဟောရပါတယ်တဲ့။ဆရာတော်ကြီးပြောတာနော်။သူသီလကြောင့်လည်းဟောရပါတယ်တဲ့။ပရိစိတ်ပေးရည်မေတ္တာပို့ဖို့အကြောင်းကြီးလည်းဟောရပါတယ်တဲ့။သူတို့အဲ့ဒီတရားတွေကအရှာသောဆရာတော်တွေဟောလို့ပြည့်စုံနေပြီတဲ့။ပြည့်စုံနေမပြည့်စုံနေအကဲခတ်ရခတ်လို့ပေါ်လာပါတယ်။ဒီမှာတို့သိနေကြတာကဒါနနဲ့သီလမပါရင်ဩရည်ဘူးနဲ့ဖဏမပါရင်ကဲဒါဖြင့်ကျုပ်တို့ဒါနကြောင့်အထူးကြောစရာမလိုဘူးအဲ့ဒါသိပြီးသားဖြစ်သွားပြီအဲ့တော့ဆရာတော်ကြီးကအဲ့ဒီသိပြီးသားဆိုတော့အချမ်းသောဆရာတော်ကြီးဟောလို့သိနေပြီတဲ့အဲ့တော့သူတို့မသိသေးတဲ့ဒိဋ္ဌိဖြူတာကိုပဲအဓိကထားဟောရမယ်တဲ့ဆရာတော်ကြီးကပြောတာနော်ยีပြည့်ပြီးသားအုပ်ကိုပြန်ဖြည့်လို့အလကားပဲပေါ့လေ။သိပြီးသားအကြောင်းကြီးကိုထပ်ပြီးတော့ပြောရင်အလကားပဲတဲ့။မသိသေးတဲ့ဒိဋ္ဌိပြုတ်ဖို့သစ္စာသိဖို့ပဲအဓိကထားပြောရမယ်တဲ့။ဒါမို့ဆရာတော်ပြေဆုံးမသွားတာ။အခုဒီမှာလည်းဒိဋ္ဌိပြုတ်ဖို့သစ္စာသိဖို့ဆိုတော့ခုတကားတကမတည်းပဲမေးလိုက်ရင်တချို့မှမသိတော့အိုးနည်းခွန်းနည်းဖြည့်ကြတာလေ။ဒါပြန်ဒိဋ္ဌိပြုတ်သစ္စာသိဖို့ပိုင်မနေနဲ့မရသေးတဲ့သဘောပေါ့ဒါကြောင့်ပိုင်မနေနဲ့မရသေးတဲ့ကျွတ်တို့ကလည်းဒီတိုင်းခင်ရတော့ကြည့်မနေနိုင်ဘူး
ဘာလို့ကြည့်မနေနိုင်ဘူးဆိုတာကကျုပ်တို့အဋ္ဌာခရီးခဏခဏပြည့်လို့ကြားပြီးသားပဲကျုပ်တို့အဋ္ဌာကလက်ဆိုရကိုတယောက်သာချမ်းသာရာဟုခုလောက်တို့များမကြူစားဘူးအမြတ်တတဝါဒီရွာအပေလူစီမဲဟုစိတ်ဝဲဆုံးဖြတ်မပြဏိညာမအားရအောင်တို့လူဆောင်သည်လူပေါင်းလူသားလူအများလီဘအပေလူကြောင်းဒီဒါကျုပ်တို့ရဲ့အတိတ်ကံသစ္စာပြုထတာပါဒါဒီအတိတ်ကံနဲ့အောင်မြင်ခြင်းကျုပ်တို့ဒိဋ္ဌိချုပ်ပြီးမှပဲအောင်မြင်မှာသစ္စာသိအောင်လုပ်မှပဲအောင်မြင်မှာဒါကြောင့်ကုမဏိညာဥစဉ်ရဲ့တပည့်ဥဇံတော်ဘာသာတဲ့ဟောတယ်ဒါသူ့အနေနဲ့ဟိုသင်ဟောဆိုလဲမှန်တာပေါ့မရှိလဲသုံးအောင်မှာပေါ့ရှင်းရတယ်နော်တို့မဲ့ဒိဋ္ဌိပြုတ်ဖို့ကြတော့နည်းနည်းဉာဏ်အမရလေးဘူးအဲ့ဒါကိန်းကွာကနေ့ညတော့တို့ကတောင်းတကြီးကလည်းအရင်လဲတစ်ခေါက်မှမရောက်သေးဘူးကွာလို့ငါပဲတက်ဟောလိုက်မယ်ဆိုခုကျုပ်တက်ဟောလိုက်တာရှင်းရပြီနော်ပြီးတော့ခင်ဗျားတို့စွဲစွဲမြဲမြဲသိကြဖို့ကလည်းဒိဋ္ဌိပြုတ်တဲ့အလို့ဟာမလို့ရင်မဖြစ်ဘူးလို့အမနဲ့နဲ့သိထားကြသေးခြင်းနဲ့အဲ့အရေးတကအရေးကြီးဆုံးအလုပ်ကလည်းဒိဋ္ဌိဖြုတ်တဲ့အလုပ်ပဲလို့သိစေခြင်းနဲ့ဘာလို့မလုပ်မဖြစ်တဲ့အလုပ်ကလည်းဒိဋ္ဌိဖြုတ်တဲ့အလုပ်လို့သိထားကြစေခြင်းဒါပေမဲ့ဒါကထခတ်တကဘယ်နှကြောင့်ပြောရတုံးဆိုတော့ကျွတ်တို့သိတာကထမင်းချက်ဖို့အရေးကြီးတယ်ဟောဒါသိတာရတယ်ကကျိုးတဲ့တောင်းနေသွားဖို့အရေးကြီးတယ်သားလေးစံဝဲအောင်ဖို့အရေးကြီးတယ်သမီးလေးလင်ကောင်းရဖို့အရေးကြီးတယ်လေမင်းနဲ့မရပြည်လို့အရေးကြီးတယ်အဲ့ဒါဒီပဲခင်ဗျားတို့ကျွတ်သိနေတာဟောအရေးကြီးတယ်ပြောင်းပြီးဖို့ထက်ခတ်ထက်ကပြောတယ်လို့မှတ်ကြဟောမလုတ်ဖြစ်တဲ့မလုတ်မဖြစ်တဲ့အလုတ်ဒီဒိဋ္ဌိပြုတ်တဲ့အလုတ်ပဲညာညာလုတ်ရမယ်အလုတ်ကလည်းဒိဋ္ဌိပြုတ်တဲ့အလုတ်ပဲအရေးကြီးဆုံးအလုတ်ကလည်းဒိဋ္ဌိပြုတ်တဲ့အလုတ်ပဲဘာကြောင့်လို့ဆိုတော့စည်းဝါးမရှာတာကမွေးရုံအပြင်မရှိဘူးဒိဋ္ဌိမပြုအပေကြတော့မယ်မှန်ပါဗျာစဉ်းစားကြည့်ရနော်ဒိဋ္ဌိဖြုတ်အောင်မှမသိဒီလိုဖြစ်တဲ့လူကအများကြီးပဲမှန်ပါဗျာစီးပွားကငွေတော့တောင်းဆိုင်ဘာမှယူမငတ်ပါဘူးမှန်ပါဗျာရှင်းရတယ်နော်မှန်ပါဗျာဒိဋ္ဌိမပြုအပေကြတော့မယ်မှန်ပါဗျာအပေကြပြန်လို့လေပြန်တက်ဖို့ရမလွယ်တော့ဘူးမှန်ပါဗျာပြန်တက်ဖို့မလွယ်တော့ဘူးမှန်ပါဗျာအဲ့ဒါကြောင့်အော်ဒီတခါဒီဆရာဒီတခါတွေ့ကြတော့ဖြစ်အပေမကြအောင်လို့ငါတို့ကြိုးစားရမှာပဲကျွတ်တူခံယူချက်နော်တအပေမကြအောင်ကြိုးစားမစဘာလို့လဲဒိဋ္ဌိဖြုတ်ပြီသဘောပေါက်ပြီနော်ပြီးတော့ဖြုတ်ရမယ်ဒိဋ္ဌိလည်းမမိရနဲ့ဟောနံပါတ်1ကသက္ကာဒိဋ္ဌိနံပါတ်2ကသက္ကာဒိဋ္ဌိအဲသက္ကာဒိဋ္ဌိဆိုတာကငါပဲသူပဲယောက်ျားပဲမိန်းမပဲပုဂ္ဂိုလ်ပဲတတ္တဝါပဲအသက်ပဲလိပ်ပြာပဲငါကူပဲငါဟာပဲငါဥစ္စာပဲလို့စိတ်သေးကငါဆွေးနဲ့ထင်းနေရင်အဲ့ဒါသက္ကဒိဋ္ဌိပဲဟောနမနိကသတ္တရာဒိဋ္ဌိနမနိကအဲသတ္တရာဒိဋ္ဌိဆိုတာခိုင်နာပဲမြည်တာပဲမပြတ်နိုင်ဘူးမစီနိုင်ဘူးအသက်ထွက်ပြီးဘဝကူပြီးဘဝပြောင်းပြီးမသိမိမှုဥမဲ့ကရုကထဲဥမဲ့လိပ္ပယလီတရားနာခိုးမဲ့အင်းစင်းလေးလုမယ်ရေဦးလေးခွဲမယ်နဲ့အဲ့ဒါလုနေရတတ္တရာဒိဋ္ဌိပဲမှန်ပါဗျာရေဦးလေးခွဲတာတတ္တရာဒိဋ္ဌိကဲအုပ်စီရာဒိဋ္ဌိနောက်တစ်ခုကအုပ်စီရာဒိဋ္ဌိဆိုတာကပြက်ပြီးရင်ပြန်မဖြစ်တော့ဘူးသိပြီးရင်ဘာမှမဖြစ်ဘူးဒါအုပ်စီရာဒိဋ္ဌိမှန်ပါဗျာနောက်တစ်ခုဝိဇိကိစ္စနောက်တစ်ခုဝိဇိကိစ္စဆိုတာအကြောင်းကိုမသိတာဒါပြန်အဲ့ဒီဒိဋ္ဌိသုံးမျိုးနဲ့ဝိဇိကိစ္စကိုပထမအတိနဲ့ဖြုတ်ဒုတိယအပွားနဲ့ဖြုတ်တတိယအပင်နဲ့ဖြုတ်အတိဖြုတ်အပွားဖြုတ်အပင်ဖြုတ်အတိဖြုတ်ကိုဖျားနဲ့ဆရာသမားဆုံးမတာကညာတပရိညာပရိယတိသာနာလို့မှတ်ထားတယ်အပွားဖြုတ်ကိုတိရဏပရိညာပฏิပတ်တိသာနာလို့မှတ်ထားတယ်
အပေပြုတ်ကိုဝဟနာပရိညာပရိဝိရသာနာနဲ့မှတ်ထားတယ်ဟုတ်ပါဘူး။ဒါပြင်အစဉ်သုံးစဉ်ပရိညာသုံးပါးသာသနာသုံးရပေါ့။မှန်ပါပါ။အဲ့လိုပရိညာသုံးပါးသာသနာသုံးရနဲ့ဒိဋ္ဌိဖြုတ်ပြန်တော့အတိနဲ့ဖြုတ်ရမှာဆရာသမတာဝင်းနဲ့ဟုတ်ပါဘူး။အတိနဲ့ဖြုတ်ပြရမှာကမှန်ပါပါ။ကျွတ်တို့ဟောတဲ့ပုဂ္ဂိုလ်ဖြုတ်ပြရမှာမှန်ပါပါ။အဲအတိနဲ့ဖြုတ်ပြီးတော့အပွားနဲ့ဖြုတ်ရမှာကတော့တဲ့ကိုယ်တိုင်ကိုရလို့ရမှာမကုတ်တံဝင်လို့မကြတာအပွားနဲ့ဖြူဖို့ကကုတ်တံဝင်အဲအပွားနဲ့ဖြူလို့အောင်မြင်မှကဓမ္မတာဝင်တယ်ဟုတ်အပင်နဲ့ဖြူတာကဓမ္မတာဝင်ပေါ့ဒါဖြင့်ဆေးရတာဝင်တကတာဝင်ဓမ္မတာဝင်တာဝင်ဘယ်နည်းရတော့ဒါဖြင့်အဲ့ဒီတာဝင်သုံးရမှာကျွတုဘက်ကလည်းတာဝင်ကြီးအောင်ကျူးစားလို့ပြီးရလိမ့်မယ်ယုတ္တကတာဝန်ကြီးအောင်ကြိုးစားတယ်လို့ခင်ဗျားတို့ကလည်းကိုယ့်ကိုယ်ကိုသနာတဲ့ပုဂ္ဂိုလ်မှန်ရင်နော်ကိုယ့်ကိုယ်ကိုအဲကိုယ့်သနာတဲ့ပုဂ္ဂိုလ်မှန်ရင်ကိုယ့်တာဝန်ကိုကြည့်ရမယ်ကိုယ့်တာဝန်ကိုကြည့်ရမယ်ဟိုဓမ္မကတော့တာဝန်မကြည့်ဘူးလို့ဘယ်တော့မှမရှိဘူးရှင်းရပြီနော်အဲဒီထဲမှာယုတ္တဘက်ကတာဝန်ကြည့်မယ်ခင်ဗျားတို့ကလည်းတာဝန်ကြည့်သွားမယ်ဆိုဓမ္မကတော့မမင်းနဲ့ကြည့်မှာပဲဒါပေမဲ့အဲ့ဒီလိုတရားဝင်ကြီးစွာတော့လူပြည်သာရတာနိဗ္ဗာန်တော်ကိုလာတာပေါ့ဒီလူမတရားဝင်မခြင်းအပေပြန်မှုလာတဲ့သူရဲ့သဘောပေါက်ကုန်လားဒါကြောင့်ခင်ဗျားတို့စူတယ်ပူတယ်အပြစ်တင်တယ်လို့မယူရနဲ့နော်အလွန်အရေးကြီးလို့ကိုယ့်ရဲ့ဆွေရင်းမျိုးရင်းသားချင်းတွေတွေ့တယ်လို့ခင်ဗျားတို့ရင်းနှီးနှီးကျွတ်တူစကားပြောနေတာသဘောပေါက်ကြတယ်နော်အဲ့တော့ဒိဋ္ဌိပြုတ်ဖို့ဆိုတာကလည်းဒီပရိစ္ဆေသမုပ္ပါမပါရင်ဘယ်လို့မှဖြုတ်မရဘူးတဲ့ခုပရိစ္ဆေသမုပ္ပါကျုပ်တို့ကြည့်လိုက်တော့ဤလီနံပါတ်1ကောမှာအဝိဇ္ဇာခင်ဗျားတို့မြင်သားပဲပြဒီအဝိဇ္ဇာကဒီစက်ဝင်းနဲ့မှမဟုတ်ဘူးခင်ဗျားတို့အာယုန်ထွာရတဲ့တဲ့သစ္စာမသိတဲ့အချိန်မှာခင်ဗျားတို့ခန္ဓာကိုအဝိဇ္ဇာဖြစ်နေတာသစ္စာမသိတဲ့အချိန်မှာခန္ဓာကိုကအဝိဇ္ဇာဖြစ်နေတာအဲ့တော့ခင်ဗျားတို့လည်းသစ္စာဆိုတာခုမှကျုပ်တို့ကြားကြရတာဒါပေမဲ့ခင်ဗျားကအမြဲတမ်းအဝိဇ္ဇာနဲ့နေတဲ့လူတွေဖြစ်နေတာမှန်ပါဘူး။ရှင်းရပြီနော်။အဲ့တော့အဝိဇ္ဇာနဲ့နေရင်အနေဆိုးပဲ။မှန်ပါဘူး။အဝိဇ္ဇာနဲ့သိရင်အသိဆိုးပဲ။သဘောပေါက်ပြီနော်။မှန်ပါဘူး။ဒါကြောင့်ကျုပ်တို့ကအဝိဇ္ဇာကဝိဇ္ဇာဖြစ်သွားအောင်လုပ်ပြရမှာကကျုပ်တို့ဘက်ကတာဝန်။မှန်ပါဘူး။ရှင်းရပြီနော်။မှန်ပါဘူး။အဲ့တော့အဝိဇ္ဇာကလည်းတစ်မျိုးတည်းမတင်နဲ့အဝိဇ္ဇာက၅မျိုးတောင်ရှိတယ်။အဝိဇ္ဇာက၅မျိုးငါမျိုးမှာကံမယုံလဲအဝိဇ္ဇာတဲ့ဟောကံမယုံလဲအဝိဇ္ဇာတဲ့အဲနာယုတ်မသိလဲအဝိဇ္ဇာတဲ့ဟောနာယုတ်မသိလဲအဝိဇ္ဇာတဲ့အကြောင်းနဲ့အကျိုးမသိလဲအဝိဇ္ဇာတဲ့ဖြစ်ပြမမြင်လဲအဝိဇ္ဇာတဲ့မဉာဏ်မရရင်လဲအဝိဇ္ဇာတဲ့ဟောအဝိဇ္ဇာငါမျိုးအဲ့တော့ဒီအဝိဇ္ဇာငါမျိုးကိုကျွတ်တူကဝိဇ္ဇာငါမျိုးဖြစ်အောင်လုပ်အောင်ပါအဲ့တော့ဝိဇ္ဇာငါမျိုးမှာပထမနံပါတ်1ကံယုံမှုအလိုအရေးကြီးတယ်နံပါတ်1ပါတယ်ကံယုံရမယ်အခုနေတရားနေတွေ့တွေ့ကြရင်တော့တက္ကမကြီးတက္ကကြီးတို့ကံယုံရလားလို့ပြီးရင်ဘယ်လိုဖြစ်မလဲဟောကံယုံရတယ်ဖြစ်မှာဒါကသာသုံးตายာနေတုံးလေးဖြည့်တဲ့အဖြစ်ကိုအကြောင်းရှိသူမူတဲ့ရည်တွေရောက်လာဒီဖြစ်ဒီမဖြစ်နိုင်ဘူးဒီပြည်လူမပြောပါနဲ့ခကျွတ်တို့ခဏခဏပြောခဲ့တယ်။ဟိုကျွတ်တို့ကြီးမှလှုပ်လာကျွတ်တို့ဘုန်းကြီးဆိုတော့ကို့မှာသားမယားရှိတာဘူးဗျာ။ရှိတော့ကျွတ်တို့အိမ်တော်ရဲ့လူကြတော့ကျွတ်တို့ကိုယ်နေပွဲစားတွေအယောင်ဝယ်တွေလုပ်နေကြတော့ပြောရစီတော့ကို့အကြောင်းမျိုးကိုပြန်ပြောအောင်ပါ။ကျုံမှာကသားတွေရဲ့မွေးရတာ။သမီးတယောက်မှမပါဘူး။တကျွတ်တို့ပါဝင်သမီးလူချင်းတယ်ပေါ့ဗျာ။အသမီးလေးရပါစေရပါစေနဲ့ဖြစ်နေကြကံအလေးသမီးလေးတယောက်ရရအဲ့တော့အဲ့ဒီသမီးလေးကပြောရရှိတော့ဟိုဆေးရလောက်ရှိတော့ပျက်စီးသွားတယ်ကအဲဆေးရလောက်ရှိတော့ပျက်စီးသွားတော့ကတိမေကကျုပ်ရန်လုတယ်တို့တော့ကိုခက်တဲ့တို့အင်းကတူရဲ့တဲ့ဟောဒီအရှိမံမှာဥပ္ပင်မစိုက်ပါနဲ့ပြောစိုက်လို့ရဟောကျူသမီးဥပ္ပင်ခိုက်သွားတယ်ကဟောအဲ့လိုစဉ်းစားကြည့်နော်ဘယ်သူကံတဲ့သူကြောင့်ကြီးဖြစ်ဘယ်ကအုံမခက်ရမှာလို့ဗျာ
အဲခင်ဗျားတို့လေဒီလူအယူရှိအရေးတွေကြပေါ်ချင်းပေါ်လာတာနော်ရှင်းလဲရှင်းရတယ်နော်ဒီဟုံအိတ်ရှင်မကယူတော့ကိုယ်ကလည်းအယူပဲဟိုဗျာကဲဟာတလောက်တော့ဆိုပြီးဟာဓမ္မဆိုဓမ္မကအုံမြင်ခုတ်လေအုံမြင်ခံသွားတာဘောကဲကဲအရကံယူနေပြုံးမှာသဘောပေါက်ပြီနော်အဲ့တော့ကံမယူသေးဘာမှလုပ်လို့မရဘူးပထမနံပါတ်1ကံယူမှုအရေးကြီးတယ်နံပါတ်1ပါတယ်ကံယုံမှုကြီးတယ်ဒါအခုခင်ဗျားတို့ယုံနေလို့ပြောပါပဲနော်ကိစ္စမတွေ့သေးမယုံသေးယုံသေးတာပေါ့အဲကိစ္စတွေ့တော့မှအာဘုသူကြောင့်ဘေဝကြောင့်ဩလာတော့မှာဘူးတဘုသူကြောင့်ဘေဝကြောင့်ဆိုတဲ့ကံယုံတော့မဟုတ်တော့ဘူးရှင်းရပြီနော်ပြီးတော့အကြောင်းကြောင့်အကျိုးကအကြောင်းကြောင့်ဆိုလည်းမသိတော့ချောက်ရန်ကုန်ရတာပဲအဲ့တော့နံပါတ်1ကံယုံမှုနံပါတ်2နာယုတ်သိမှုနံပါတ်3အကြောင်းနဲ့အကျိုးသိမှုနံပါတ်4ကဖြစ်ပြမြင်မှုနံပါတ်5ကမဉဏ်ရမှုအဲ့ဒီ5ချက်ပြည့်စုံမှအဝိဇ္ဇာ5မျိုးကဝိဇ္ဇာ5မျိုးဖြစ်တာအဲ့တော့ခင်ဗျားတို့ပထမကံယုံမှုကိုအလုံးကျူးစားရအောင်ပါကံယုံမှုအလုံးကိုကျူးစားရမယ်အခုနေတော့ယုံသလားဆိုရင်အော်ယုံပါတယ်ပြောမှာပါတကူဒီပုဒ်ထက်ကဒီပဲသိပြီးသားပါကံယုံနေမယုံနေဒါနည်းနည်းလေးဂူးဆိုင်ပေါ့ကျုပ်တို့အရှိကတိုင်းပြည်ဒီပြည်မှာငတ်မွေခုံမွေတွေပြီးကြီးဖြည့်တော့တတိလင်မယားနှစ်ယောက်ကအဲ့ဒီသားလေးကိုပြုတ်ပြီးတော့ထွက်ပြေးလာကြတာတိုင်းပြည်ကကြည်တင်လို့ထွက်ပြေးလာတော့လမ်းကြတော့ဖေလုတ်တဲ့လူကဂလိလိချီလာရတာဟုတ်ဒီတော့သူစိတ်ထဲဖြစ်လာတာဩငါတို့မသိရင်ဂလိဆိုတာရကြရအောင်မှာတဲ့ဟောဒီဂလိလိချီလာရတော့ကြာရင်သိလိမ့်မယ်မဖြစ်ဘူးတဲ့ဒီဂလိဒီနေ့ထားပြခဲ့တော့မယ်ဖေကဖေကဒါနဲ့ဖေကမအီကိုအယုံသွင်းပြီးတော့ဂလိလိချုံမှုတစ်ခုထားပြခဲ့တယ်ချီရကနေပြီးတော့အဲ့တော့ကလေးလေးချုပ်ဖို့တည်ထားတာကမကောင်းတဲ့အကုသို့ဘူးဗျာဒီကလေးသေးသေးပေါ့ဗျာဒါနဲ့ဖိအိလက်ထက်မှာကလေးကမပါတော့မိကဘယ်မလို့ကလေးချုပ်ကလေးအာမင်းတို့ငါတို့အသက်ရှင်ကလေးဆိုရရောက်မှာပါတဲ့ဟောကဲ့တာဒီကလေးချီတာကသိမှာကွာတယ်မဖြစ်ဘူးငါထားခဲ့ဖို့ချုပ်ဖို့တည်မှာတယ်တို့ရစ်စက်ပါလားတဲ့ကျုပ်ကရင်နဲ့လွယ်ရတဲ့ကလေးတော့သေသေးကျုပ်မချီရမယ်အဲ့တော့ကလေးလေးခြုံဖို့ထဲပြန်ယူပြီးတော့မိကချီလာလမ်းကြတော့ဖေးပြေဘွားကကပ်ချီပဲမယ်ဖေးလေးတဲ့ကလေးကရောက်သွားပြန်ဟိုတစ်ခုတော့ဝေးတော့အင်းဒီကလေးသေးမှဖြစ်ပါဖေးကဖေးကအဲ့ဒါနဲ့ကလေးလေးဟိုတစ်ပြီတစ်ပောက်ထားပြကြရအောင်တော့မိကသိပြန်ရောဘယ်မလဲသာဟာမင်းတို့တို့ခက်ပါလေဒီကိရိဘာဖြစ်တုံးကသူ့ဟာသူတို့သိရင်မခက်ဘူးလားဟာတို့သိချင်းသိမသိကျုပ်ကတော့ကျုပ်ကလေးကျုပ်ခိုးရမှာပဲဟောကလေးကိုနှစ်ချင်းရှိပေါ့နော်ဒီကြောင့်ကြံနေတဲ့ရှိသွားပြီဒီကြောင့်ကြံနေကုသလအကုသလအကုသူအဲ့ဒါနဲ့ကလေးဒီတခါချီးဖို့လာပြန်တော့နောက်လဲတစ်ချင်းတစ်ချင်းဒီလိုပဲလို့ပေါ့တောင်ကလေးကနောက်ဆုံးပြီကြတော့ဦးလေးပေါ်ရောက်ဒီလေးပေါ်ရောက်ဟောကလေးလေးသိတာပါပဲအကလေးလေးသိရတော့သူတို့သွားမဲ့မြို့ရောက်သွားမိတ်ဆွေသတိအိမ်ပေါ့ဗျာရောက်တော့ဟိုမိတ်ဆွေသတိကစီးကြောက်ကြဟာမင်းတို့ဘာလို့လာကြတော့ဘယ်လိုဖြစ်ကြတော့မှဟာငါတို့တိုင်ပြီကွာငါမတည်ပြီးကြီးဖြစ်နေလို့ငါတို့ဒီဘက်ပြေးလာတာကွာအဒီလူဆိုငါအိမ်မနေကြမင်းတို့နေချင်တော့နေဘယ်လိုနေနေကိစ္စမရှိဘူးမိတ်ဆွေသတိကပေါ့ဗျာနန်းလေအဲ့ဒီမှာငတ်မွေလာတဲ့သတိကိုအိရှင်သတိကကောင်းကောင်းမွန်ကြွေးလို့မွေးလို့ပြာကျန်တဲ့ပြည့်စုံလို့အဲ့ဒီဒီသတိကြွေးတဲ့နေရာနာမှာလေခွကြီးခွမကြီးတကောင်ကရှိတယ်အဲ့ဒီခွမကြီးကိုခုနပြေးလာတဲ့သတိကမြင်လို့ပေါ့ဗျာမြင်လို့ခွမကြီးကလည်းကောင်းကောင်းမွန်ခွချင်းကကြွေးစားတာဗျာဩသဘောကောင်းတဲ့သတိအိမ်ဖြစ်ရတယ်ခွေတော်မှာကံကောင်းတော့ဘူးခွေးလည်းလူလူကြည့်ဆရာဘူးသူတို့ခွေးတို့ဆွဲလာရောခွေးက
ွေးသွားပါတယ်ဆွေးလာရင်အဲ့ဒီကွေးသွားဆွေးလာရကနေပြီးတော့ငတ်လာတဲ့သတိဆိုတော့မစစ်မကြင်စားလိုက်တာဇဝုနဲ့သေးရောခုနကတိထားခဲ့တဲ့သတိပါဖြစ်တော့သေးသွားသေးတော့ဆွေးလန်းတဲ့စိတ်နဲ့သေးတဲ့တို့ခွေးမကြီးဝင်နေခွေးသွားဖြစ်ကြရောဩဒါခွေးမကြီးဆွေးပြီးတော့သေးတာဟုတ်ဒါတို့ရဲ့သတိထားကဆွေးရင်ဆွေးတဲ့နေရာဖြစ်တဲ့တဲ့ဆွေးရင်ဖြာဆွေးဖြာတဲ့မှာကြဖို့တဲ့ဖာဆွေးဖာတဲ့မှာပို့ဟုတ်တဲ့ကျောင်းအင်းဆွေးကျောင်းအင်းနဲ့မှာပိတ်ကြောင်တဲ့ရာဆွေးရာထဲမှာတရေတဲ့ဆွေးရင်ဆွေးရင်ဒါဖြင့်ကြဖို့တို့ပို့ဟုတ်တို့ပိတ်ကြောင်တို့တရေတို့ဘယ်ဟာကြိုက်တို့တဘာမှမဆွေးနဲ့ဘိုးရ။အဲ့လိုမဆွေးပါနဲ့ဆိုတော့မဟုတ်ဆွေးရမှာဖြစ်တယ်လူကြီး။သဘောပေါက်ပြီနော်။အဆွေးတယ်မဆွေးတယ်ခင်ဗျားတို့ပဲကြည့်ပါဗျာ။တကယ်ဆိုကျွတ်တူအမှန်ကတော့ကျွတ်တူစကန်းပွေးကြီးက9ရက်ပြီးနေကြတယ်။ဒီမှာ9ရက်မောင်စံတို့ကပေးစားလို့ကျွတ်မှလည်းတော်တော်ကျူးစားနေရတာ။သဘောပေါက်ကြတယ်နော်။ကို9ရက်ပြီးတာကလည်းအကြောင်းရှိတယ်ကျွတ်တူမှာကစကံဝဲကပြီးလို့မနိုင်အောင်ဖြစ်နေလို့အဲ့တော့ခုနှစ်ရက်ပြီးရင်နှစ်ပွဲရမယ်ငါးရက်ပြီးသုံးပွဲရတယ်အဲ့ဒါနဲ့ကြည့်လို့အနာတော်နေတာမဟုတ်ဘူးစိတ်ပြီးတဲ့သဘောပေါ်ရခုပြောလို့ခင်ဗျားတို့ဒီကခုကြွတို့ထွက်တဲ့မနေ့ခြွေတော့သွားရမှာပြခဲ့ဘောခြွေတော့ကပြီးကြည့်လို့6ပြန်ရမှာပြခဲ့လန်ကူတာတစ်ရက်ပဲဂလမ်းမှာ9ရက်ရှိတာပေါ့လေအဲ6ကပြန်သွားတော့ဟောပခုကပြန်ပြေးဘုခုကနေပြည်သွားရမှာပဲကျုပ်တို့ကအဲ့တော့ဒီကြီးစီနေကိုကျုပ်တို့ကနည်းနည်းလေးစိတ်ပြီးတော့တပွဲ9ရက်ပြေးတာ우အခုတော့ခင်ဗျားတို့ကကိုစံတို့ကခုနှစ်ရက်ပြေးထားတော့လဲအတန်းနဲ့အံပြေးပြီးသားဖြစ်နေတာဟိုဒီမှာကတော့ကဲအဲ့တော့ဒီခုနှစ်ရက်ပြေးတို့တော့ဒီနေ့ကနှစ်ပွဲသုံးပွဲပြောတော့ဒါတော့မှပြောစရာကျုပ်တို့အကြောင်းမြန်ကြောင်းဆရာလုပ်တယ်လို့ပဲဟိုနှစ်ကုန်လို့မှသင်ညွှန်တာမပြီးရင်ညံကြောင်းတက်ပြရတာဟုတ်ရဲ့ကျောင်းဆရာတွေမှလေဒီမှာလက်ကျွတ်တူပွဲဆရာကပထမဒိဋ္ဌိကိုအသိနဲ့ဖြုတ်ဒုတိယအပွားနဲ့ဖြုတ်တတိယအပင်နဲ့ဖြုတ်ဒါကျွတ်တူအလုစင်ဆရာတော်ဘုရားကြီးအမှုနော်အဲ့တော့ခင်ဗျားတို့ဒိဋ္ဌိကိုအသိနဲ့ဖြုတ်အောင်ဖြုတ်လို့ပြီးတော့မှခင်ဗျားတို့ကထွက်တဲ့အတန်ဒီကြည့်ပြီးတော့ကျွတ်တူကဟောဒိဋ္ဌိတော့အသိနဲ့ဖြုတ်ပြီဒီတော့မှအလုပ်ပြီးရမယ်ဆိုအလုပ်ပြီးရမှာအဲအလုပ်ပြီးတော့မှနော်သစ္စာတရားနဲ့ပဲလက်ဆက်တတ်ရမှာဒါကျွတ်တူရဲ့အလုပ်စဉ်ပြောတာပြီးတော့ကျွတ်တူမှအခုတရားခွဲတဲ့ဆိုတာငါ့ပွေရငါစားချသလိုလို့ကျွတ်တူမရဘူးရကျွတ်တူအစင်းနဲ့ကျွတ်တူလုပ်နေတာသဘောပေါက်ကြရနော်အဲ့တော့အစင်းနဲ့လုပ်တဲ့အချိန်မှာအစင်းမတည့်ပြန်လဲခင်ရတယ်ဥမာလဲအကျိုးများကျွတ်တို့လည်းအလကားလူဖြစ်သွားမယ်အဲ့ဒါအစင်တဲ့အောင်ဆိုပြီးတော့ပထမကျွတ်တို့နာယုပြီးညာနဲ့ပရမနောက်အကျောင်းနဲ့အကျိုးဒါတွေကိုအစင်တဲ့ကျွတ်တို့ကကြားပြီးပြီးတော့မှမစုံမြမရှိစင်မြကျွတ်တို့တာဝန်ဖြစ်နေတာခင်ဗျားတို့ကတော့သတိဆိုသာဓုကိုပြမဲ့လူတွေကိုသတိဆိုဟောသာဓုကလည်းခေါ်တတ်နေပါပြီအပ္ပစံမပြီးရခိုးရတာပေါ်ပြန်ရတော့တော့ကဲဒီတော့မှာကံရွေးလာဆိုတော့ခုနခွေးမကြီးဆွဲပြီးသေးတဲ့တတိယခွေးမကြီးဝင်နေသွားဖြစ်ရောဖြစ်တဲ့အဲ့ဒီခွေးမကြီးကနေစီတော့ခွေးလေးကြာတတိယဝင်စားတဲ့ခွေးဆိုတော့အမခွေးလေးကခွေးချုပ်ခွေးကခွေးလာနေတယ်ခွေးလေးကလေဒီခွေးလေးလည်းငေးကလေးလိမ်မာတဲ့ခွေးလေးပေါ့ဗျာအဲ့ဒါနဲ့အင်းရှင်တထေးကကုကွေထားတဲ့ရန်တာတစ်ပါးသူကရှိတယ်အဲ့ရန်တာတစ်ပါးစီကိုအင်းရှင်တထေးကစွန့်ပို့တယ်တရားနာတယ်သွားပြီးတော့တရားလုပ်တယ်လုပ်ရတဲ့တထေးကိုတတိနည်းကျအဲ့ဒီတထေးကသူကုကွေထားတဲ့ရန်တာစီသွားတော့ဒီခွေးလေးလည်းလိုက်လိုက်သွားတယ်လိုက်သွားတော့ခုနတတိကဇန်တာကိုလျှောက်တယ်ရှင်ဗျာတပည့်တော်များအကယ်၍အကြောင်းမင်းကြီးလို့
မလာနိုင်ခဲ့တော့ဟောဒီခွေလေးအပင့်လွတ်ပြစီတဲ့ဟောကြီးစားဘုန်းကြီးခွေအပင့်ခိုင်းလို့တဲ့ဟောမဖြစ်ဘူးလို့နေသေးလားဟိုဇာကလည်းအခင်ကဒါဒီအများကြီးကျွတ်တွေးဘူးတယ်တွေးဘူးတဲ့ဟိုတခါတည်းဟိုကျွတ်ပြွတ်မျိုးကဒီလိုပဲပင့်ထားတော့အပင့်လာတဲ့လူကဗျာမူးလာလိုက်တာဟိုခွေးလာတဲ့ဆိုသေးတယ်နော်တကယ်ပြောတာကျွတ်တော့မလဲအမျိုးမျိုးတွေတွေ့တာပြောတာသူကလည်းကျုပ်အရှင်ဖျားတပည့်တော်ဘယ်မျိုးကဖျားအခုအပင့်လာတာဖျားနဲ့သူကလည်းခေါင်းကြီးဆိုင်ပြောတာပေါ့ဗျာကဲအပင့်လာတဲ့အဆုလဲလိုက်ရမှာခွေးပေါက်နောင်လိုက်ရအောင်ပါဟုနေကားပေါ်တဲ့လိုက်သွားသူကလည်းခုနောက်ကကိုယ့်ရှိကထိုင်နေကားပေါ်မှာကားပေါ်တော့နဲ့အန်လိုက်တယ်ဗျာကျုပ်ကောင်းဘခုတွေဘခုအံပတ်တည်းနဲ့ဖြစ်တယ်လို့ဟိုဖြစ်တယ်ဖြစ်စဉ်ပြောတာကျတဲ့အဲ့ဒါခွေးပစ်နဲ့နဲ့စားတဲ့စကားရောက်သွားတာပါအဲ့ဒါနဲ့ဟိုရန်တာကကန်တကာကြီးမအားလဲခွေးလေးလွတ်လဲကျုပ်လက်ခင်မပေါ့အဲ့ဒါနဲ့ခွေးလေးကရန်တာကြီးသွားသွားပြီးတော့အိရှင်တတိမအားရင်သွားသွားပြီးတော့ပြင်ရတယ်ပြင်တော့ခွေးလေးလာပြီးဆိုအဲ့ဒီရန်တာကငါအပြင့်လာဘူးလို့သူကသိတယ်ဒါခွေးလေးကရန်တာကြီးသင်္ကန်းကိုသွားသွားပြီးတော့နှုတ်သီးနဲ့ဆွဲတယ်ပဇာနဲ့ကြိုက်ဆွဲတယ်။ကဲဆိုရန်တဲ့အော်ခွေးကတော့ငါပြည့်မော်ဆိုခွေးနောက်လိုက်လိုက်လာတာ။ဖြစ်ပုံကပြောတယ်။ပြီးတော့ဒီခွေးလေးကဘယ်လိုဖြစ်တုန်းဆိုတော့ခွေးကလိမ်မာတဲ့ခွေးဆိုတော့ဟိုလမ်းမှာကြောက်ရစရာနေရာတွေကြတော့ခွေးလေးကရှိကကြည့်ပြီးဟောင်းဟောင်းပြေးတယ်။ဒီရန်တာကြီးအန္တရာယ်မရှိအောင်ပေါ့လေ။အဲ့ဒီလိုနဲ့ပြင့်ပြင့်နေရာကနေပြီးတော့တနေ့ကြတော့ရန်တာကြီးတဏှာကြောင်းဆိုတော့ခွေးလေးကအဲရန်တာကြီးဆွေးလန်းလို့ခွေးလေးနိစ္စရောက်နိစ္စရောက်တော့ဒီရန်တာကြီးကိုအန္တရာယ်မတွေ့အောင်ဟောင်းပြီးတဲ့ကုသိုလ်ကံကနှက်ပြေသွားဖြစ်ကခွေးလေးပဲဖြစ်သွားတယ်ဟောနှက်ပြေသွားဖြစ်တယ်နှက်ပြေသွားတော့သူကလည်းဟိုရန်တာအန္တရာယ်မတွေ့အောင်ဟောင်းခဲ့တဲ့ကုသိုလ်ကံကနောက်ပြီမှာအတန်ကြီးကလည်းကောင်းလိုက်တာလို့မဲ့တဲ့ဒီတန်ကျုပ်တို့ရတာကောင်းမလားမသိဘူးဗျာဟုတ်တယ်တခါလေးအတန်ကျဲခင်ဗျားတို့ကြားလာပဲဗျာစူလူစူဘာဖြစ်လို့ဖြစ်နေအစိုးသိခင်ရတာနော်သဘောပေါက်ရတာနော်အဲ့ဒါနဲ့နောက်ပြီမှာတခွေးလေးကရောက်သွားတော့သူ့နာမည်ကဂောတကနိဗ္ဗာန်ဆိုပေါ့အဲ့နတ်တရားဝိဓိမှာနိဗ္ဗာန်ဆိုပေါ့လေအဲ့ဒါနဲ့ဒီကိုသကနတ်သားကလည်းနတ်ပြည်တရားဝိရိမနိဗ္ဗာန်ဆိုလွတ်ရောက်ကနေပြီးတော့သုတိစိတ်ကြလို့အနိစ္စရောက်တော့ဟောနတ်ပြည်ကလူပြည်ရောက်တာဗျာဟောနတ်ပြည်ကလူပြည်ရောက်တော့ဘယ်ရောက်သွားဆိုတော့ပြီးဒီစားမှတယောက်စီသွားဖြစ်တယ်ဒီကလေးကအဲ့ဒီကလေးလေးငွေးတော့သူကယောက်ျားလေးဖြစ်နေတာဟုတ်တယ်ပြီးဒီစားဟာယောက်ျားကြီးဘာလို့ဖို့တော့အသုံးမရအောင်ဒီကလေးလွတ်ပလိုက်မိကြီးကလေအဲ့ဒါကလေးလေးအမိုက်ပုံနေသွားလွတ်ပြီတဲ့ဟောตาကိုလန်ထားခဲ့တဲ့အကုသကအကျုပ်ပြီနေပေါ့ဖူသူသားလေးတည်ခြင်းသေးခင်ဗျားတို့စိုးစိုးကပြောတယ်တပါလားနော်အဲ့သူအမိုက်ပုံနေလွတ်အပြစ်ခံရနေရပြီဒါပေမဲ့ตาလေးကိုလန်တည်အောင်ထားခဲ့တာကအကြောင်းပေါ့သူအမတ်ပုံနဲ့အကြည့်ခံရတာကအကျိုးအကြောင်းစုအကျိုးကအကြောင်းရှိရင်ဖြစ်တာပဲအကြောင်းရှိရင်အကျိုးမဖြစ်ဖြစ်မနေဘူးဇာယုံကမှနော်အဲ့ဒါအမတ်ပုံနဲ့ပြည့်ထားတော့စိရသားကကောက်ပြီးတော့သူ့ငွေးတယ်သူ့ကောက်ရရတယ်နာမည်ပေးလိုက်တယ်အမတ်ပုံနဲ့ကောက်ရတယ်သူ့ကောက်ရရတယ်အဲ့ဒီကလေးမွေးတဲ့အချိန်မှာပဲတန်းကြီးကတထည်ကြီးတယောက်ကဘေးရင်မေးတယ်အာတတိကြီးတဲ့ဒီအချိန်မွေးတဲ့ကလေးကသိရဖို့တတိဖြစ်မှာသူတတိကြီးကဟာငါအိမ်ကတတိကတော့ကနေစီကတကြီးအခုနေအိမ်မြန်မွေးနေကောင်းပါပဲပေါ့တဲ့နဲ့အိမ်မြန်ရောက်လို့တတိတော့ကမမွေးဘူးညာကဲဒီအချိန်မွေးတဲ့ကလေးငါလိုက်ရှာမယ်ဒါမှငါတတိအဖြစ်ဖြစ်မှာပေါ့
သတိကြီးကလိုက်ရှာလိုက်တော့ခုနကတော့အမိုက်ပုံနဲ့ကောက်ထားတဲ့ကောက်ရသေးသွားတွေ့ရောအဲ့တော့စင်ရဲသားကိုသတိကြီးကမင်းကွာစင်ရဲသားလုပ်နေပြီဒီကလေးမွေးရမယ်ပြေးပြေးတထောင်ငါပြေးမယ်ရော့ကလေးပြေးငွေငွေတထောင်ယူအဲ့ကောက်ရလေးသတိကြီးတထောင်ပြေးပြီးတော့ဝေးလာခဲ့ဝေးရင်အကြောင်းရင်းကသူကဒီကလေးကသတိဖြစ်သူသတိဖြစ်ဖြစ်အောင်လုပ်ခဲ့တာဟုတ်ပြီးတော့စိတ်ကုကပါသေးတယ်အင်းကတတိတော်ကနေစီလာစီဆိုတော့တတိကတော်သမီးလေးများမွေးခဲ့တော့ဒီကောက်ရံနဲ့ပြီးစမ်းမယ်သူစိတ်ကုစိတ်ကုအဲ့ဒါနဲ့တချိန်ကျတော့တတိကတော်ကသမီးမွေးသားလေးမွေးနေဟောဗျာတတိကြီးဒုက္ခရောက်တော့မယ်မွေးစားတဲ့သားကလည်းတည်းမျိုးသားရင်းကလည်းတည်းမျိုးတော်မူစားတဲ့ကောက်ရကိုထားရင်တဲ့တာရင်တတိမဖြစ်ဘူးခဲကောက်ရငါတတ်မယ်ဟောဝိရေသကိုတတ်မယ်တတိကဝိရေသပါလို့မယ်တတ်မယ်ဒါနဲ့အဲ့ဒီကလေးလေးကိုလေးသန်း900သွားတယ်လေးလန်းကြောင့်ညကြီးတကောင်းတော့သွားချတာကလေးသိအောင်လို့ကောက်ရလေးသိအောင်လို့ဒီတော့လေးသန်း900ကလာလိုက်တော့ကြီးစုံလေးကလေလန်းတဲ့ကလေးလေးမြင်လိုက်တော့နှွားတွေကမသွားအောင်ယက်နေရောအဲနှွားတွေကလက်ကလေးလေးတွေ့တော့မသွားတော့ယက်နေတယ်ဒါနဲ့လက်ဦးစီးကကောက်ကြည့်လေဟာကလေးလေးပါလားဟာတဲ့ဟန်ကြလိုက်တာတဲ့ကလေးလေးလက်ဦးစီးကကောက်သွားတာမသိဘူးပေါ့ဗျာသတိကြီးကအဲ့ဒါသိသွားတယ်ဗျာဟာဒီကောင်သိမှဖြစ်မှာတဲ့ဒီကောင်မသိရင်ငါသာသတိဖြစ်မှာမဟုတ်ဘူးတဲ့အဲ့ဒါလေးဦးစီးစီကကလေးသွားဝဲပြန်ရောတထောင်ပြီးပြီကလေးကြီးရလာရောကန်တီကောင်းတတ်မယ်တဲ့ဒီကလေးကိုဖေးသွားပြီဖြစ်ဟိုတင်းညာကုန်းသွားပြီတော့ကလေးလွတ်ပြန်ရောသိအောင်လို့ပေါ့လေအဲ့တင်းညာကုန်းရောတဲ့ဒီကလေးကဟိုနမကြီးတောင်ကအဲ့ဒီနာလာတော့နှုတ်တယ်နေတော့ကလေးကိုကြီးခင်ဗျာဒီဆရာကြီးနော်ဟိုသူ့ကန်တဲ့အကျိုးပြီးတွေကိုပြောနေတာအဲ့ဒါသတိကြီးကနမကျဲ့လို့တဲ့တော့အဲ့ဒီနွားကြောင့်သာကလေးကောက်သွားပြန်ရောဗျာသတိကအဲ့ဒါသိပြန်ရောအာဒီကုံရောက်တတ်မှဖြစ်မယ်လိုက်ပြီးတော့နွားကြောင့်သာစစ်တထုံပြီးဝေးပြန်ရောကလေးလေးရလာပြန်ကံကြီးကလေးသေးမှဖြစ်မယ်အဲ့တော့ဟိုပြုတ်တူနီးခုတ်တဲ့ဝါခုတ်တဲ့ဝချုံမသွားဖြစ်တယ်ကလေးကိုလေအဲ့တော့ကလေးကိုဘသူကဆိုတောင်းရတဲ့ဖူးကြီးကတွေ့ပြန်ရောကွာဝါခုရင်အဲ့တောင်းရတဲ့ဖူးကြီးကဒီကလေးကောက်မွေးပြန်ရောအဲ့တော့လက်သတိကသိပြန်ရောအာဒီကောင်ဘယ်လိုသတ်လို့မသိပါကမဖြစ်ဘူးမရရအောင်သတ်မယ်အဲ့တော့ကလေးကိုတထောင်ပြီးပြန်ဝယ်လာပြန်တော့ကလေးကဒီလိုနဲ့ကြီးလာတာပေါ့ဗျာကြီးပြီမဲ့သူကတော့ဖေးကသေးသေးလေးကစာလဲတင်မစာလဲမတက်ဘူးဗျာဒီကောက်ရကစားလဲမတက်ဘူးအဲ့ဒါနဲ့တနည်းကြတော့မိဆွေတယောက်နဲ့ချိန်ပြီးတော့ကလေးတယောက်တို့ဘယ်အရွယ်လောက်ခုနှစ်သားရှိနေသားလောက်လွတ်လိုက်မယ်အဲ့ဒီကလေးသားလက်ဆံမှာအဲ့တော့ခုနကကောက်ရကိုကဲငါသားဘယ်ရောမှာဘသူ့အိမ်မှာပါကိစ္စရှိသွားသူအသက်ခိုင်းတဲ့အိမ်ကိုလွတ်လာဦးပြန်လွတ်တော့လမ်းကြတော့အဲ့ဒီအိမ်မရောက်ခင်ကစားဝိုင်းတစ်ခုမှာဟိုသားရင်းလုပ်တဲ့သူကစားဝိုင်းရှုပ်နေတာဘူးဒီတော့ကောက်ရလဲလာရောဟိုသားရင်းဖြစ်ဟာအကူလာတာဟန်ကြလိုက်တာကျုပ်ကစားဝိုင်းရှုပ်နေလို့ကျုပ်ကစားပြစမှာအာဘယ်ဖြစ်မလို့ဘုံကွာတယ်အဖေကငါတော့မူဇာသားဆိုနှိပ်ရိုက်တာနဲ့တာမင်းသားရင်းဆိုတော့မင်းချမ်းသာကွန်ရတာကွာမလို့ကွာနဲ့ငါငါကောပြစီပေါ့ငါခိုင်းလိုက်တာပေါ့လေဟာအကူကလေးကအဖေသိတာမှလေကျုပ်သွားပါမယ်ပေါ့ခင်ဗျားလည်းကစားနေစားမှာပေါ့ဒါနဲ့သားပြားလူတဲ့ကောက်ရကဂုံချင်းဝိုင်းဝင်ကစားရတာပေါ့ဗျာဟိုသားရင်ကသွားရောဗျာသွားတော့အချင်းကြပြန်လာတယ်ပြန်လာတယ်အချင်းကြလည်းမလားဟုတ်ဟောသားလိုက်ပြီဟုတ်ဗျာကဲမိုးချွတ်တို့ဒီကောင်ငါစီမဝင်မယ်အိမ်ပြန်နေထင်ပါရဲ့ပေါ့အိမ်လေတော့ဟိုတတိကြီးကအိမ်မောကဆောင်းလို့
ဒီကောင်တို့သိပြီးရှင်းတာပေါ့စောင့်တော့တာရင်ကမလားတာပြားကလာတော့တာဟူးရဟာဒီကောင်ဘယ်လိုဖြစ်ပါလဲမလို့ပေါ့ဒီပေါ်မင်းငါခိုင်းတာမတော်ဘူးလားသွားတာပေါ့အဖေရသွားပါတယ်ထပ်ပြင်းပြင်းတယ်အာညီလေးကသူသွားပြရဆိုစွတ်လို့ပြုတ်သူ့ရရတာပေါ့အော်မလီခဲ့ပေါ့ငါသားသေးပေါ့ဟောကြည့်သေစီချင်းတဲ့လူကမသေးဘူးတာရင်ကပါတယ်သေးရောရဒီတော့မကြည့်တော့ဘူးတတိကြီးကဒီကောင်ဒီအောင်သတ်မယ်ဒီကောင်ဒီအောင်သတ်မယ်နဲ့ပေါ့လေဒီလိုနေနဲ့ကိုနှစ်ဆင်းနှစ်အရွယ်ရောက်လာတော့သူကစာလေးတစ်စုံရေးတယ်တတိကြီးကယခုလာတဲ့ကလေးသတ်လိုက်ပါဒီကောင်စာကမတတ်တဲ့လူဘူးစာမတတ်တဲ့သူကဘာသာမှလည်းမသိဘူးပေါ့ဗျာအဲ့ဒီစာကစားရဲတဲ့စာပို့သွားတာအသက်ခိုင်းတဲ့အိမ်ကူပေါ့စာဝူးသွားတဲ့အဲ့ဒီငါတညခီးကနားရတဲ့အိမ်ဆိုတော့လမ်းမှာမိတ်ဆွေတတိအိမ်ဒီမှာဝင်းပြီးတော့နားတာပေါ့ဗျာနားတော့တတိသမီးကလည်းသူ့မြင်တော့ချစ်နေတယ်ဗျာသလားချစ်တော့သူကအဲ့ဒီအိမ်ရှင်တတိသမီးကထမင်းနေပါလေကြွေးလို့ရည်ဒီပါဒီမိုးတွေချိုးလို့ညကြအိယာနေရပြီးတယ်ပေါ့လေအိယာနေမုံမုံနဲ့အိတ်လိုက်တာကလည်းဆင်းကြီးတယ်လို့ပဲတဲ့ဟောရတာသတိသမီးချောင်းကြည့်တာပေါ့ဗျာ။အော်မလီဟဲ့လူကတော့လူကျိုးအိတ်လေတဲ့စင်ကြီးကြလို့လေ။ဒါသတိသမီးကြည့်လေကစားတဲ့ကစာကြီးကပါတာဟူဗျာ။အင်းဒီကစားကြီးကဘာလဲဘေဟာကဘာလဲလို့ပေါ့။သတိသမီးကတခါတဲ့မလို့အောင်သာသာလေးသွားပြီးကစားပြီ။ဖြီးပြီးတော့ကြည့်လေစာတွေ့ရော။စာကအောက်ခုလာတဲ့ကလေးကိုတတ်လိုက်စမ်းမှာစာကအမလီလူမိုက်တဲ့သေစာယူလာတဲ့ဟောသတိသိမြသူကစာတတ်ပြီးတဲ့လူလေဘူးဗျကုလကဲတို့စာပါတာမသိဘူးအဲ့ဒါစာပါတယ်အဲ့ဒါဘာပါတော့အဲ့ဒါပါတဲ့စာကတော့ဟောသူတို့လည်းစာမတတ်ဘူးဦးဇာတို့ကြီးပြောတာကျုပ်ကပြန်ပြောနေတာဗျအဲ့ခင်ဗျားတို့ကျွတ်တူပါတဲ့စာကအပေကြစီတဲ့ဘယ်နဲ့တော့ဥလာသောင်းတော့ပြဲလို့စားလေဘယ်လိုလဲဒါသိပြီးတော့ကိုယ်ပါတဲ့စာဒီလူကဒိဋ္ဌိမပြုတ်အပေကြမှာကိုအဲဒိဋ္ဌိမပြုတ်တဲ့လူမှပါတဲ့စာကအပေကြစီဘယ်နဲ့တော့ဟုတ်ကဲ့လားဒါဖြင့်မပြုတ်သေးခင်ဗျားတို့ဒီစာပါနေတာဘယ်သွားသွားဒါကြောင့်ဆရာတော်ကြီးပြောတယ်မင်းတို့ကကောက်ရသေးစားယူသွားတယ်လို့ပဲတဲ့ရုပ်တို့ကရုပ်တို့ဆုံးမိုးဆရာတော်ဆုံးမာတာခုကောက်ရကလည်းကြည့်လေသူကစာမတတ်တဲ့သူသတ်စင်ဆွဆာကြီးအိတ်ထည့်ထည့်သွားတာဟုတ်ဒီမလဲအပေကြစင်ဆွဆာကြီးခဲ့တဲ့ခဲ့တဲ့ယူပြီးတော့ရွာလင်းနေကြတာပက်ဆန်ရှားနေကြတာအဲ့တော့ဇီးတို့ထွက်နေတာပဲဟုတ်တောင်တူကြီးဇီးတွေထွက်ကြမှာပဲဒီဇီးတွေတွေပါမှာပါကိုပါရစားသိလားဘယ်လိုလဲဟုတ်တယ်ဒိဋ္ဌိမပြုတ်အပေကြမှာဘူးဗျဒီစားပါရအတူတူပဲဗောကျောဆရာတော်ကြီးကဆုံးမလာကိုပါရစားစာပါမှလည်းမသိကြဘူးတဲ့စာပါမှမသိဒီစာပြင်းရကောင်းမှလည်းမသိဘူးတဲ့ဂျွတ်တူကိုဂျွတ်တူကိုဘုကုဆရာတော်ကြီးကပြောတာအခုတော့ခင်ဗျားတို့ဂျွတ်တူကပြောလဲစာပါမှန်သိရလားအတိုင်းသိရင်ခင်ဗျားတို့အိမ်ပြန်ဩပြညအိမ်ပြန်ရင်လေအမေကြီးကျမစားပါတယ်စားပါတယ်ဘယ်နဲ့တော့ခင်ဗျားဩမလားသူဩပါဒါမှအမေလည်းသိပါဘူးဗျသူအမေကအမေစီးပြောပါငါသမီးနင့်အသက်50တော့ဘလူကစားပေးလိုက်လို့မေးပါဗျာခင်ဗျားတို့ဒီမှာတော့ဖြစ်စီပြောရတော့အင်းပြင်းပြောလက်ပြောစရာယူခင်ဗျားတို့ပြောရတာဘူးပြောခင်ရတော့ပြောရမှာပေါ့အမေရဲ့စာဆိုတာဒီလိုသမီးတို့ဒိဋ္ဌိမပြုတ်ရင်အပေကြမှာဆိုတော့အဲ့ဒီအပေကြဆစာကြီးကဒိဋ္ဌိမပြုတ်တဲ့လူတိုင်းမှာပါတာအဲ့တော့အမေလေးအဲ့ဒီစာပါတာပေါ့ဩကဲသမီးကအမေပြောပေါ့ဗျပြောတော့မှဒီအမေကဒီစာပြင်းညာကောင်းမှန်းသိမှာသူတော့ကျွတ်တူကစာပါမှမသိဘူးပြင်းညာကောင်းမှန်းကိုမသိအောင်မသိဒါကြောင့်ဆရာတော်ကြီးကပြောတယ်တော်တော်မိုက်တဲ့လူကြီးတဲ့ကျွတ်တူကိုကျွတ်တူ
ကိုဘာလဲစာလည်းမသိဘူးတဲ့စာပြင်းအောင်လည်းဘူးတဲ့နေနဲ့ပြောဖို့မရနဲ့ပြောဖို့သာသမီနဲ့ပြောဖို့စီးဝါရှာဖို့အရေးကြီးနေကြတာမဟုတ်ဆရာတို့ပြောတာနော်ကိုဘာလဲစာစာဘာမှလည်းမသိဘူးတဲ့မသိတော့ပြင်းအောင်မလည်းမသိဘူးတဲ့တကယ်လို့ပြောချင်းပြောစာပြင်းပြီးမှပြောကြဖို့ဒါဒိဋ္ဌိဖြုတ်ပြီးမှပြောလို့ခိုင်းတာအခုလိုစာကလည်းဗာမန်းကမသိမသိတော့ပြင်ရကောင်းမှလည်းဒါပေမဲ့ဒီလိုနည်းလို့ဒီလိုသေးသွားရင်စာကြီးနဲ့သေးသွားမှာကဲစာကြီးနဲ့သင်ခဲ့ဘယ်ရောက်ကုန်မှာလဲဘယ်ရောက်ကုန်မှာဇာကုစာပါတာသိယူလားဒိဋ္ဌိမပြုတ်တဲ့လူမှပါတဲ့စာကအပေကြစီဟောဟုတ်ကဲ့လားဒါပေမဲ့ဒါလည်းအိမ်ကြတော့ပြောရင်ကောင်းမနော်လူတွေကမသိလို့သာပြုတ်ပြည့်ပြောရတာဒီဒိဋ္ဌိဘယ်တော့ဆိုးရဲဆိုတာဘယ်လို့မှမသိဘူးဗျာအခုမိုးကဆရာတော်ကြီးပွင့်လာတော့မှကျုပ်တို့ဒိဋ္ဌိကိုအဆိုးအောင်ဆိုတာမြင်အောင်ပြောတဲ့ကိုတော်ကြီးမို့လို့ကျုပ်တို့ပြောနိုင်တာရှင်းလဲရှင်းရပြီနော်ဒီတော့အဲ့တော့သတ်စီဆိုတဲ့စာမတခါတဲ့တတိယသမီးကပြင်လိုက်တာဗျာအခုလာတဲ့ကလေးကိုညကအိတ်ခဲ့တဲ့အင်းကကလေးမလေးနဲ့ပြေးစားလိုက်ပါစားကစားကစားပြင်းလိုက်တာနော်အဲ့လေဒီစားပြင်းလို့မကောင်းဘူးလားတဲ့အခုစားပြင်းနေတာပြိဿတ်ကပြတာဟုတ်ကဲ့တော့မလဲလကားလုပ်နေတာမထင်တဲ့ခဲစားပြင်းနေတာဗျဒီတော့ဒီစားကြီးကစားတဲ့ကြမ်းထည့်ပြလိုက်တာပေါ့ပြင်းပြီးတော့လေအဲစားကြီးယူသွားတော့ဟိုတော့ရင်အိမ်ရောက်တော့ကားကြည့်အဖေစာပြေးခင်းလိုက်လို့ပြရော့ခင်းတော့ကြာသူကတော့ဘာစမ်းမသိလူအဟုတ်ဗျာအဲ့ဒီစာဟိုကြည့်လိုက်တော့အုံမလေးညကအိတ်တဲ့အင်းကကလေးမလေးနဲ့ပြေးစားလိုက်ပါစာကဟိုတတိတိဆိုတယောက်နေတော့လုတ်ကန်ပြေးရတာဟုတ်ဗျာအုံမလေးကံကောင်းတဲ့မင်းတည်းကံကောင်းပါလားကွာတဲ့အဲ့ဒီကလေးမလေးအလွတ်လိမ့်ပါတာကွာတဲ့ရုပ်ချော်အုပ်စိုးဘသဘောကောင်းပေါ့ဗျာပြီးတော့ဒီတိုင်းတည်းပြေလို့မှသူ့ကိုလူချင်းတဲ့လူလည်းဝဲဝင်းလေဘယ်သူမှလည်းဒီကလေးမမလူချင်းဘူးတဲ့ကဲမင်းနဲ့ကြမှာကွာအမင်းဒီအကန်ကောင်းတဲ့လူရဲ့ကဲစားပါတဲ့ငါအမင်းပြီးစားရမှာပေါ့ဒါနဲ့အဲ့ဒီမွန်ကော့ရဲ့နဲ့အဲ့ဒီကလေးမလေးနဲ့လက်ထပ်ပေးလိုက်ရောလက်ထပ်လည်းပေးလိုက်တော့မှတတိကြီးစီအကြောင်းပြတယ်လက်ထပ်တဲ့လူကတတိကြီးခင်မသားနဲ့ဟောဒီကလေးမလေးလက်ထပ်ပြလိုက်ရပေါ့။အွန်မလီမောင်ကန်းကောင်းနဲ့မင်းမသိတဲ့ပြင်တတိသိပြီးတော့ရနေပါဘောပဲတဲ့ကဲဟော။ကန်တော့ဘာရုရ။ကန်အဲ့ဒါခဲတို့ကန်မေးကန်မေးမဆက်လို့ကြုံမပြောရပြန်တာကြနော်သလား။ပြီးတော့ကန်ဆိုတာအလုံးယုံမှုကောင်းတာကခင်မတို့ကြည့်ပါ။ကျို့တို့ခီးရရတွေသွားကြတဲ့အချိန်မှာကားနဲ့သွားသွားယထာနဲ့သွားသွားသင်္ဘောနဲ့သွားသွားကားကိုတွေ့တဲ့သူချင်းလေတခါမှမတွေ့ဘူးမုံညင်မုံနေတာဗျမြင်ရုံမတည်တာလေတကယ်ဆိုအရင်တော့ကမုံစရာတွေလောက်ခဲ့လို့မုံနေစုထားပါတော့အခုတခါမှမတွေ့သေးဘူးမုံနေဆိုခင်ဗျားတို့အဲ့ဒါကံပေါ့ဗျဟိုတခါတချို့ကြတော့အမလေးတခါမှတွေ့တယ်ကိုမြင်တာရှိချင်းရှိနေတာဗျဟုတ်ကားပေါ်ယထာကိုလူချင်းတွေ့ရင်လေဟိုနှုတ်တော့ငါချစ်စရာတွေလို့ချစ်တယ်ဆိုထားပါဦးနော်ဟိုတကားမတွေ့ရင်ရှိရမယ်ဆိုတော့ဒါလည်းကံပဲပေါ့ဗျာဟုတ်ကြရဲ့လားကံယုံမှဖြစ်မှာတော့ပြောလို့မှမယုံနေတော့ခင်ဗျားတို့တွေ့ခက်သေးတယ်ပဲသဘောပေါက်ပြီနော်အဲ့ဒီတော့အုံမလီမောင်ကံကောင်းနဲ့ငါပြေလို့သတ်သမင်းမသိပါလားတဲ့တို့တတိကြီးစိတ်တစားနဲ့ตายินตีราก็ตะจองดีกองตีซียินุไม่ตีราก็ตะจองตริจีเอยะพยากันเนโยคะดิยะกุตัวไอ้นี้จีนี่เมษวยดิกะเอหมองก้อยะเนี่ยมิงกะลีดูมิ้นดูอภินี้ไม่กองเปลี่ยนแกจ๋าโหมาละมาတော့ตริทิมิกะตัวลูเล่โหยะอะคุนี่เปลี่ยนตัวยังไม่ผิดหูพอดีอภูจีอ่ะกูก้อยะโหလူအကောင်းလုံးမှာမဟုတ်ဘူးကမတိကန်ကြီးကြောင့်ဆောင်းနေမြဲလင်းမြန်းကြီးကိုဆောင်းနေရ
ဆောင်းနေတော့မှခိုးကလည်းတကယ်သေးကနေကြတော့မှဟဲ့မဖြစ်ဘူးဒီတော့မှလမ်းနဲ့အောင်လာကြဒီတော့မှလင်မယားနှစ်ယောက်သွားကြရတာသတိကြီးကအိမ်ကနေမှပက်လက်ကြီးအမိုးဆိုင်နေပြီသိမလို့တပည့်ကလူသားဆောင်နေတာသတိကြီးခင်ဗျားသားနဲ့သမီးလာဖို့ပြောတယ်ပေါ့ဗျာပြောတော့သတိကြီးကငါပစ္စည်းကြီးကောက်ရမပေးဘူးလို့ပြောမလို့ပါဇက်ဟလိုက်တာပြောသတိသမီးကလူဆိုအမလေးအွေစီရင်ဝတ်နဲ့ဆောက်လိုက်တာဒီကားတဲ့ခေါင်းနဲ့ရင်ဝတ်ဆောက်လိုက်တာလေအဲ့မပေးဘူးလို့ပြောမယ်အစားပေးလို့ပြောသေးသွားတယ်ခိုင်းတော့သတိကြီးကကံတော့ဘာလို့ညာကံအဲ့ဒါကျတော့ကံမီမဆုလို့ပြောနေတာသဘောပေါက်ကြပြီနော်အဲ့ဒါနဲ့သတိကြီးကပေးလို့ပြောသေးရရောသေးတော့မှသူ့အမွေတွေဒီကောင်းပြရတော့မှအဲ့တော့အမွေဆိုရှင်မင်းကနေပြရမှာဘူးဗျရှင်မင်းကဒီကောင်းအမွေတွေပြန်ပေးပါပဲမကောရလာဟေးမင်းပစ္စည်းတွေမင်းပြီးတော့မယ်ပေါ့သွားလိုက်တာကုယူကရတယ်သလားခြေကဟူလန့်ဒီလဲမျက်လုံးကဟိုးကြည့်ဒီကြည့်ပါးစပ်ကတောင်းပြောမြောက်ပြောအယူသွားတယ်သွားတယ်ခေါ်ရတာသူရှိမင်းကနန်းတို့ဘောကကြည့်လဲဒီကောင်အယူပဲတဲ့ဘယ်ပစ္စည်းတွေပြီးလို့ဖြစ်မလဲတဲ့ရှင်မင်းကအဲ့ဒါနဲ့ရှင်မင်းကဒီကောင်နန်းတို့ဘောလေးတက်လာတော့စင်စားဩကဲ့သို့ပစ္စည်းသူ့ပေးမှရှင်မပါကွာရရှင်မင်းကအကြိုက်မကုန်ရဟောရမင်းအဖေပစ္စည်းတွေငါသိထတာအဲ့ဒီပြင်မင်းယူသွားတော့မင်းလည်းကလေးကတတိပွဲပြလိုက်ပြီရှင်မင်းကဒီလိုပစ္စည်းတွေပခုံးကိုထမ်းပြီးတော့အမလေးအိန္ဒိယရတယ်ပြန်သွားတော့တာဒီတော့ရှင်မင်းကနောက်ကကြည့်နေတယ်ဒီကောင်ဘေးလူကောင်လေးအလားတူကကူယူကရတယ်ကုတည်းအိန္ဒိယပါလားတဲ့ဒီကောင်တော်ရှိမဟဲအကောင်လာပါအောင်တတိကြီးလာပါအောင်ရှင်မင်းကနှိပါအောင်နည်းအလားတုန်းကပုံစံတစ်မျိုးပါလားတဲ့ခုပုံစံတစ်မျိုးပဲတဲ့ဩအဲ့ဒါစကံပြီးအိမ်ပြန်ကြမှာဗျာအလားတုန်းကပုံစံကအပြန်ကြတော့အပြန်ကြတတိပြန်မှာဗျာကျားတို့အပြန်ကြတရားရတဲ့သူတွေပြန်မှာဟုတ်ဘလူကြီးပြန်ရမှာလို့ပြောပါရရမရပြောနေတာပဲသူဝတရားရတဲ့ဒီပြန်အိမ်နေတဲ့ပြန်မှာတရားမရတဲ့ဒီပြန်ရင်အခုယူကပြန်ပါပဲဘယ်လိုပြန်ရမလဲအပြောတော့ကြောလို့ရှင်းလေးရှင်းရပြီနော်အဲ့ဒါနဲ့မိနေဘူးလေပေါ့ကွာလာတော့ကလည်းမင်းအိမ်ကုယူကရကွာချက်ဘူးကြလို့အခုအပြန်ကြတယ်မင်းအိန္ဒိယတခွေးသားနဲ့ဘယ်လိုလုပ်မှာပါလဲအာအရှင်မင်းကြီးကလည်းတဲ့အရှင်မင်းကြီးသိရသန်းအလားတုန်းကဂျဘုတ်ကောက်ရလာတာပါအပြန်သတိကြီးခိုးစကပြန်တာဗျသတိနဲ့တုံပြန်မှာပေါ့လေဩဘယ်လိုပြန်မလို့အမွေခင်ဗျားတို့တရားရတဲ့လူနဲ့ဒီအောင်ပြန်မှာဖြစ်မှာနော်ဒုမဆရာမကောင်းတပည့်မကောင်းဖြစ်ကုန်ကြမှာအဲ့တော့အိမ်ပြန်ရောက်သွားတော့เสียนามะไม่เปี่ยวเอาละลงมาขึ้นบาญาโลภะโทสะโมหะอกุตุริตัณหานี่มาทิ้งซี้ยามาตัณหานี่มาทิ้งซี้ยามั้ยเป็นดีก็ด้วยสกังวินเปลี่ยนตัวว่าเอจะไม่เลจุถองมาเจ็บว่ะล่ะเอจะတော့เอ้าไม่รู้ลูกกว่าแค่นูไม่ปิ้วพี่อ่ะเอจะเลจุถองติชุอ่ะมีตะเกยโยคีนี่ตะชุโตๆซู้ดิဒီကစကန်းလေးစီရအိမ်ပြန်သွားအထုကလေးရွယ်လွယ်ကလေးလွယ်လို့အိမ်ကစီမြန်မကြွရင်လှန့်អော်တာဗျတင်းကဟာတွေကဘယ်သွားနေကြတော့ဟုတ်လားငါတော့ကြူဖို့မရငှက်ဆုံးတန်းကြီးနဲ့ဒီလိုမျိုးပြန်ကြမှာလားတို့တော့ပြောရတယ်လွယ်တော့မလွယ်ဘူးသဘောပေါက်ကြပြီကဲဒီမှာလေခိုးတကပြန်တယ်လူပြန်မှဖြစ်မှာအလားတုန်းကမင်းကုယူကချိုးกว่าတော့အခုအိန္ဒိယနဲ့မင်းတင်းနေရကြပါလားဘယ်လိုဖြစ်တယ်အရှင်မင်းကြီးစဉ်းစားပါလားတဲ့အလားတုန်းကကောက်ရ
ဂျေဘူးလာတာရတယ်အခုပြန်သတိကြီးကိုယ်တကပြန်လာတဲ့ပြုတ်သတိနဲ့သူပြန်မဖြစ်မှာပေါ့တဲ့ဟောဒီလေစကားဝင်ပြီးတော့ပြန်ကြတော့ဘယ်နဲ့တော့အိမ်အဝီလေကျော်မထောင်နဲ့နော်အိမ်ဝေးပါတဲ့တချို့ကထောင်တတ်တယ်အခုပြောတာပါဘုရားတွေသမီးတွေကြိုးဖို့မရရင်လေစိတ်တွေဝင်ဆူရတယ်ငါစကန်းကပြန်ကြိုးအမှန်တော့မသိဘူးငါချွေမှာကငါသမက်ကငါသားကအလိုက်ကန်းဆိုမသိလိုက်တာခင်ဗျားတို့ဒီနေရာပြန်ရင်တော့အဲဆရာလည်းမကောင်းတပည့်လည်းမကောင်းဘယ်နဲ့တို့တကားကြီးတို့သူတို့ဆိုသဘောပေါက်ပါပြီကဲအခုကြည့်လေဒီကိုသကတတိယပထမငတ်မွေပြီးတော့တိုင်းပြည်ကပြီးလာလမ်းမှာကလေးလေးသိချောင်းပြန်ခဲ့အကုသကံနဲ့တကဇဘူးနဲ့သိရှာရှင်ပိစကဘုရားအန္တရာယ်ကင်းအောင်ကူညီပေးနတ်ပြည်သွားပြော့ကိုသကနတ်သားဖြစ်ကနတ်ပြည်ကနေပြန်ဆုတည်စေကြလူပြည်ကပြည်စံမှာရောက်ကြဝင်းနေဖြစ်အမိုက်ဘုံနဲ့လွင့်ပြည့်ဒါပေမဲ့အမိုက်ဘုံနဲ့လွင့်ပြကန်တတိတယောက်ကငွေထောင်ပြီးဝယ်ကဲအညူးညူးသိချောင်းနေကြလိုက်တာသိချောင်းညာသိရတာဘာကြောင့်လို့ဆိုတော့ရှင်ပြည့်စီကဘုရားကိုရောမြတ်အန္တရာယ်ကင်းအောင်လမ်းမှာဟောင်းပြီးတော့တာယသရိစံဒီကိုအကာအကွယ်ပြီးခဲ့တဲ့ကုသကပြီးတော့သူ့ကိုဘယ်နဲ့ကြောင့်ခဏခဏအမိုက်ပုံပြစ်လိုက်သင်္ချိုင်းရုံပြစ်လိုက်ချုံမောပြစ်လိုက်လှလန်းကြောင့်ပြစ်လိုက်ဘယ်နဲ့ကြောင့်ခံရတော့ဆိုတာလေးသိအောင်ထားခဲ့တဲ့ကံဒါပြင်ကောင်းကံလေးကောင်းကျိုးပြတာပေါ့မကောင်းကံလေးဒါယုံပြီပေါ့ကံယုံပြီနော်ထက်ကံယုံရင်ကံတကကံနဲ့မှာအကောင်းဆုံးကံသည်အဝိပဒနာကံပဲအဝိပဒနာညာဆိုလဲမှန်တယ်ဥပဒနာကံဆိုလဲမှန်တယ်ဌာနကံတယ်လေဥပဒနာကသားတယ်သီလကံလေဥပဒနာကသားတယ်ပရိစိတ်ပြီးယူမြတ်တာဖို့တဲ့ကံတယ်လေဥပဒနာကသားတယ်အခုခင်ဗျားတို့မှာအသာဆုံးအလုပ်လုပ်နေတာပဲဒါပြင်အဲ့ဒီအသာဆုံးအလုပ်ကိုအောင်းမြင်အောင်မြန်လုပ်ပြီးလိုက်ရင်လေကောင်းတဲ့ကောင်းတဲ့ဘုရားမရောက်ဘူးလားရောက်မှာလားကောင်းတယ်ဥတိပြင်လူမပြောပါနဲ့ကျုပ်တို့ကိုအနေနဲ့တော့ကိုစက်နဲ့ကိုဝိုင်းနဲ့ကိုကားနဲ့ကျုပ်တို့ရှိပါတယ်အဲ့ဒါတွေဒီကမကြီးနဲ့သားတွေနဲ့ထားပြခဲ့တယ်ထားပြသာသနာဘုံတက်လာတော့အခုကျုပ်တို့တွေကသာသနာပြုနေတော့မနာရအောင်ကောင်းတာတွေလုပ်နေရတယ်အဲ့ဒီမနာရအောင်ကောင်းတာတွေတို့ကိုကောင်းကျူပြီးတော့ဘေးရောက်ရောက်ကျုပ်တို့အကောင်းဆုံးသင်္ကန်းဝယ်လို့အကောင်းဆုံးစားလို့အကောင်းဆုံးနေရာနေလို့တွားခြင်းနဲ့နေရာကိုကန့်နဲ့ကိုအချီးပြီးအကျူပြီးတာပြောတာဒါခင်ဗျားတို့အတွက်သာသနာ့ရဲ့အကျူပြီးပေါ့ကျုပ်တို့အဋိဋ္ဌံအတိုင်းပေါ့ဗျာအလုံးအပင်လွတ်အောင်လုပ်တဲ့စေတနာပေါ့အကောင်းနဲ့စေတနာကိုကောင်းနဲ့စေတနာကပြန်ပြီးတော့ကောင်းကျိုးပေးလိုက်တော့အခုအသက်အရွယ်89နှစ်ရှိပေါ့ကျုပ်တို့မှာဗုဒ္ဓလေးပါးနဲ့ပြည့်စုံသွားတယ်ဗုဒ္ဓလေးပါးဟောတူသူ့ကျုပ်တော်ပြောထားသေးတယ်သီလဥဒ္ဓိတဲ့ကျုပ်တို့မှာသီလဥဒ္ဓိဆိုတာကကျမ်းဉာဏ်မှန်မှန်နဲ့အသက်ရှိတာဒါသီလရှိလို့ပေါ့ဝါယဥဒ္ဓိတဲ့89နှစ်အရွယ်ရောက်လာတယ်ဝေယဥဒ္ဓိပေါ့ကုဏဥဒ္ဓိတဲ့ဧကမဟာကမ္မဋ္ဌာနာစီယဝိရစိတ်တို့ရထားတယ်ဓမ္မဥဒ္ဓိတဲ့ခမားတို့ကိုနေစဉ်နဲ့အညမနေမနာတရားဓမ္မတွေကျေးဇူးပြုနေတာဓမ္မဥဒ္ဓိဥဒ္ဓိဘယ်နှပါတော့အေးဒါကြောင့်ခမားတို့အလွန်ကံကောင်းတယ်လို့ပြောရင်ကောင်းမရနဲ့အဲ့တော့ဥဒိဒီပါနဲ့ပြည့်စုံနေဆရာသမားနဲ့တွေ့နေတာဟုတ်ပါပါဘုရား။ကိုင်းရကိုင်းဘိဝရဏသိတဲ့နိုင်ဆောင်သာပဇာကြီးနဲ့သတ်တာတော့ဓမ္မဝိသန္တိအာယုနဲ့ဒုက္ခံပလံဆိုတာအားလုံးကြားဘူးတဲ့။ရှင်းရပြန်နော်။
ဒီတော့ခင်ဗျားတို့မဟုတ်ဒီလေးပါပြည့်စုံတဲ့ကျုပ်တို့နဲ့တွေ့သွားတဲ့အတွက်ယုံယုံကြည်ကြည်နဲ့တရားနာကြတရားအထုကြ။ဘာနဲ့တူလို့ဆိုတော့ကုန်ပစ္စည်းအစုံရောင်းတဲ့ဆိုင်တဆိုင်ဝင်ရတယ်လို့ပဲ။ချုပ်ကြကုန်ပစ္စည်းကမစုံတဲ့ဆိုင်လည်းရှိသေးတာဘူး။အခုတော့တချို့ကုန်ပစ္စည်းလည်းရှိသေးစားလည်းရှိသေးအထည်လေးလည်းရှိသေးစိပစ္စည်းတွေလည်းရှိသေးတယ်ဒါအဲ့ဒီဆိုင်ဝင်လိုက်ရတဲ့လူကျင်တဲ့အသိရတာပေါ့တချို့ကြတော့ဆန္ဒရှိတဲ့စီမရှိဘူးတချို့ဆိုင်ကလေတချို့ဆိုင်ကစီရာရှိတဲ့ဆားမရှိဘူးဒါဖြင့်မရှိတဲ့ဆိုင်မစုံတဲ့ဆိုင်ဝင်ရတော့ဆိုင်နဲ့သွားဝင်နေရမှာပေါ့သဘောပေါက်ပြီနော်အဲ့တော့ပစ္စည်းစုံရောင်းတဲ့ဆိုင်ကြီးတွေဝင်လိုက်ရင်တဆိုင်နဲ့ပြီးသွားတာပေါ့တဆိုင်နဲ့ပြီးသွားတာပဲအဲ့ဒီမှာလေခင်ဗျားတို့ကိုယ့်ကိုယ်ကိုချီးမြှောက်ပြောတယ်လို့မယူနဲ့နော်အဲ့ခင်ဗျားတို့ကမနိမနာကျုတို့တခါတိုင်းနိမနာညာမနာကျူးစာပြီးတော့အဘယ်လေးမှမလွတ်တော့ငါတို့လုံးမဟေးဆိုပြီးတော့အဋိဋ္ဌံချက်ကောင်းမွန်ရွက်ပြီးတော့ခင်ဗျားတို့လုံနေတဲ့စကံပွဲတွေလာကြဝင်ကြရတာပစ္စည်းစုံနဲ့ဆိုင်နဲ့ရောက်လာတာပေါ့ပစ္စည်းစုံနဲ့ဆိုင်နဲ့ရောက်လာတာအဲ့ပစ္စည်းစုံနဲ့ဆိုင်နဲ့ရောက်လာပါရဲ့သဏ္ဍာန်လူချင်းနဲ့ပြည်စီရအောင်ယူသွားခဲ့တဲ့ညံ့လိုပဲဒါပဲပြောရတော့မှာပဲခင်ဗျားတို့လူချင်းရမယ့်ပြည်စီကအပေလေးပါလူတဲ့ပြည်စီလူချင်းရမှာအဲလူချင်းရမယ့်ပြည်စီသိပလားဘယ်ပြည်စီလူချင်းရမှာလဲအဲအပေလေးပါလူတဲ့ပြည်စီနေဗံရောက်တဲ့ပြည်စီအဲခင်ဗျားတို့လူချင်းရမှာဟိုရွှေရင်ငွေကြီးအလကားပါအလကားဆိုကိုရောမလူချင်းဘူးလားတော့မမင်းနဲ့နော်ရှင်းရပြီနော်ဒီတည်းမှာရွှေရည်ငွေတွေအလူချင်းဆုံးဟာကျုပ်ပဲလေညို့တို့ဘုံပြောကမမတက်နိုင်ဘူးဒါကတော့ပြောရမှာပဲသာသနာပြုတဲ့လူတွေဟုတ်ဗျာကိုခင်ဗျားတို့ကတော့မကျုပ်တို့စီမရောက်လို့မသိတာဟုတ်ကျုပ်တို့စီရင်သတိညွတ်လက်ဆန်းဆက်သွင်းကျုပ်ငွေနေသတိညွတ်လက်ပြီးနေကြတော့ရင်ရသမျှပစ္စည်းတွေအကုန်စုပြီးတော့အကုန်ပြုတ်ပြစ်တာဘာမှမကြောင်ထူတာနော်ကိုယ်ပခုတ်ဘူးခရိုင်ကအစာအောင်တန်ကားတွေကိုရင်ဒီကျောင်းကားတွေတခိုင်လုံးကလူတွေကိုစီးရင်ယူပြီးတော့ဒါပဲနေပဲအလူကလာကြဆိုပြီးကျွတ်တို့ရေးသားခေါ်လိုက်တယ်ပြီးတော့စကန်းဖွင့်တဲ့ကျောင်းကတန်ကားဆရာတို့ဒီလေပြင့်နေကျွတ်တို့ကဥမာခင်ဗျားတို့တရဒီကျွတ်တို့တောင်းတူကြီးမှလာပြီးတော့စကန်းဝင်ဟောဒီတောင်းတူကြီးစကန်းမှာကျောင်းတယ်ဘုန်းကြီးရှင်ကျွတ်အဲ့ဒီကျောင်းတဲ့ကိုတွင်းနောက်တဲ့လူကြပြင့်တာပဲအဲ့တော့စကန်းနဲ့စကန်းနဲ့ကကျောင်းတယ်ဘုန်းကြီးတွေလည်းပြင့်တယ်ပြီးတော့အငယ်အလားအကြည့်စာကြံဓမ္မရဇိယတံအကုန်လုံးအောင်တဲ့ပုဂ္ဂိုလ်တွေပြင့်ပြီးတော့ခမားတို့စီကရသွားတဲ့ပစ္စည်းတွေအကုန်ပြန်လှူတာပါဘာမှကျွတ်တို့မချမှာဘူးဒါကြောင့်လူတွေဆိုတာကအဲ့ဒီသာနာပြုဝပစ္စည်းစုတာပေါ့ဗျာ။အဲ့တော့သင်္ကန်းလေးတစ်စုံလှူလိုက်အဲ့ဒီသင်္ကန်းကျုပ်ယူသွားမှာပဲ။အဲ့တော့ဖနာလေးတရားလှူလိုက်ဒီဖနာကျုပ်ယူသွားမှာပဲ။ယူသွားတော့ကိုယ်သုံးသလားဆိုမသုံးပါဘူး။အဲ့ဒီကျုပ်တို့ငွေတိကြတော့မှကိုတော်ဒီပြင့်ပြီးတော့မဲချာပြီးအကုန်လုံးလှူပါတယ်။တို့ရွာသားကောင်းမှုစကြီးဖျားရွာသားကောင်းမှုပေါ့ဗျာ။လူတွေကတော့ခင်ဗျားတို့စီပစ္စည်းတွေလူမှာပဲကျုပ်ကနာမည်ကတော့ကျုပ်ပဲပေါ့ကံရွာသားကောင်းမှုသကြီးဖျားဗျာသကြီးကရွာသားကကောင်းမှုလူတွေဖျားအဲ့ဒါသကြီးဖျားလုပ်နေတာပဲရှင်းရှင်းရတယ်နော်အဲ့ဒါကြောင့်ဩသူဘုဒ္ဓလေးပါးပြည့်စုံထားတယ်သူဆရာသမားနဲ့တွေ့တော့ငါတို့တာဝန်ကြီးအောင်ကျူးစားပြီးတရားနာမယ်တရားအထုတ်မယ်ဒိဋ္ဌိပြအောင်ဖြုတ်မယ်ဟုတ်လူတာတန်းတာအရေးမကြီးပါဘူးဒိဋ္ဌိပြုံဖြုတ်ဖို့အရေးကြီးတာပါသဘောပေါက်ပြီနော်အဲဒိဋ္ဌိပြုံဖြုတ်မှခင်ဗျားတို့အတွက်ပြန်သွားလန်းလာလန်းကောင်းမယ်ဒိဋ္ဌိမပြုံနဲ့ပြန်လန်းတဲ့ကိုရောက်သွားမှာအဲ့ဒါကြောင့်လို့ဩငါတို့ခဏိ၄ရက်ရှိသွားပြီနောက်၃ရက်ကြာနေတယ်အဲ့ဒီ၃ရက်ကြာနေမှာဒိဋ္ဌိကိုအသိနဲ့ဖြုတ်မယ်အပွားနဲ့ဖြုတ်မယ်အပေနဲ့ဖြုတ်မယ်
ဒါကြပရိညာသုံးပါပေါ့ဗျာအဲ့လိုကျွတ်ကပြတော့မှမကုမကတ်နဲ့အဲ့ဒါလာပြီးတော့ဒိဋ္ဌိဖြုတ်ကြတဘောပေါ့ပြင်နော်ဒီမှာตายရတာမตายရတယ်ကြီးဆိုင်နေနဲ့ကို့အတွက်ကြီးဆိုင်ရမှာကဒိဋ္ဌိဖြုတ်ဖို့ပဲဣဒ္ဓကထမင်းမကြည့်လို့မာရီကြွေနေတယ်မကောင်းလဲပိတ်ကြည့်စဒိဋ္ဌိကြဖြုတ်တချို့ကရိသကဘယ်သူကြည့်တာဟုတ်กว่าနဲ့ဟောရိသကဘုကအပြစ်တင်ရင်တင်းနေဥမာစကားတို့ကဟာဒါကအများကြီးဆိုတော့ဘယ်ပြောလို့ရပါမလို့ကဲဘယ်လိုကြွေကြွေနောက်ဆုံးရိုက်တော့ခံရမှာရိုက်တော့ခံရပါဘူးခံရမှာပေါ့ဒီတွေကောင်းတဲ့တရားဘယ်မှာရှိသလိုအဲ့တော့ခင်ဗျားတို့တာယာရာလေးတခုမကြည့်နဲ့ကိုရမယ်အခွင့်အရေးကိုကြည့်ရှင်းရတယ်နော်ကိုခင်ဗျားတို့ရမယ်အခွင့်အရေးကြည့်ပြီအဝိဇ္ဇာကစထွက်လာလိုက်ကြဇေယမရဏရောက်သွားပြီဗျာအကြောင်းကြောင့်အကျိုးအကြောင်းကြောင့်အကျိုးအကြောင်းကြောင့်အကျိုးဟောအကျိုးကအကြောင်းကြောင့်အကျိုးကအကြောင်းကြောင့်တလုံးတင်ဆက်သွားရင်လေသမင်းက72ပါးနောက်ဆုံးပြီဇေယမရဏရောက်သွားတော့အကြောင်းကြောင့်ဖြစ်တာဘာလို့လဲအကျိုးကဘာလို့ကြောင့်လို့အဲဒီလိုသိသွားတော့သိကြတယ်ပြီးတော့အကုန်ကြီးလိုက်တော့စပိန်ချင်းများလို့ရေတွင်းရေကတ်တဲ့ရေပုံးကျိုးလိုပဲတခုနဲ့တခုဝင်ဆက်သွားတာလေပြီးတော့အလုံးအကြောင်းကျိုးကြီးပဲအလုံးမောင်းလိုက်တော့အဝိဇ္ဇာလည်းအကြောင်းကျိုးပဲသင်္ခါရလည်းအကြောင်းကျိုးပဲဝိညာဉ်လည်းအကြောင်းကျိုးပဲနောက်ဆုံးပြီးဇာမရဏတာရောက်သွားရအကြောင်းကျိုးတွေပဲရှင်းရပြီနော်ဒါပြန်အကြောင်းကြောင့်အကျိုးကအကြောင်းကြောင့်ဆိုရလဲရှင်းသွားပေါ့ရှင်းတော့ဘာဖြစ်သွားတော့ဝိသိကိစ္စသိသွားပြီးတော့အကုန်လုံးအဝိဇ္ဇာကစဇာမရဏအကြောင်းခင်ဗျားတို့ကြည့်လို့ခန္ဓာတွေမှာဖြစ်တာဒီနော်ကန္တာရီကငါးရီသူရီလဲယောက်ျားရီလဲမိန်းမအကြောင်းကျိုးတွေလားအကြောင်းကျိုးတွေပါဘုရားပုဂ္ဂိုလ်တတ်တော့မဟုတ်ပါဘူးသိလိုက်တော့ဟောတဲ့ကယူဆိုတာဒီတက္ကတိတိပြုတ်ပွင့်လဲမှတ်ထားအောင်သူအကြောင်းကလည်းအကျိုးရဲ့မလိုက်ဖြစ်နေပြည့်တဲ့သဘောဟုတ်အကြောင်းကအကျိုးရဲ့မလိုက်တဲ့ပြည့်တယ်လို့သိသွားရင်အကျိုးကလည်းအကြောင်းနဲ့မကင်းမနဲ့ဖြစ်တဲ့သဘောဟုတ်ဒါအကျိုးကအကြောင်းနဲ့မကင်းနဲ့ဖြစ်ပါတယ်သိတော့မလဲဒိဋ္ဌိပြုတ်နေတာခင်ဗျားတို့အပြင်းပြပြောနေတာမဟုတ်ဘူးရှင်းရပြီနော်နောက်ဆုံးပြီတော့အဝိဇ္ဇာလည်းဖြစ်ပြပြသင်္ခါရလည်းဖြစ်ပြပြဝိညာဉ်လည်းဖြစ်ပြပဲအဖြစ်ပြစက်ကြီးလဲနေတာပေါ့ဘာလဲနေလဲအဖြစ်ပြဘာသစ္စာလဲဩအဖြစ်ပြကဒုက္ခသစ္စာသိလုံးကသိမှာကရတာကအဲသစ္စာနဲ့ဉာဏ်နဲ့ပေါင်းတော့သိမှာဒါပေမဲ့ဒိဋ္ဌိလည်းပြုတ်သစ္စာဉာဏ်လည်းရဝိသိကလည်းသေးရောတန်ခမရုရဲ့ကံကောင်းတဲ့လူသမီးတို့နဲ့လက်ရှာမတွေ့ဘူးသာပေလိဘတကပြီလို့နိဗ္ဗာန်သွားမယ်လူဖြစ်သွားတာဟုတ်ဒါပြန်အပြန်တတိပြန်မှာဟုတ်အပြန်ကြတော့စေသာမဟုတ်တော့ဘူးနော်တတိဆိုတာဟိုပတ်ဆံရှိတဲ့လူတတိမထင်နဲ့အမလို့ပတ်ဆံရှိတဲ့လူအစင်းရဲဆုံးပြနော်တတိဆိုတာကအရာရာမှာအလူပြည့်ပြီးတော့အငတ်ပြင်းနေမှာတတိပြအရာရာမှာသီလသမာဓိပညာပြည့်စုံမှာတတိပြ